အော်မင်္ဂလာပါဆင်ကျွန်တော်နေတဲ့7 year learning guide စီစဉ်နေတဲ့ကျွန်တော်လိုက်ပါတယ်ကျွန်တော်ဆရာအောင်ဘိုးပါပြီးတဲ့ဘက်ကတော့ကျွန်တော်ဒီ accent အကြောင်းနဲ့ပတ်သက်ပြီးတော့ပြောခဲ့ပါတယ်ကျွန်တော်တို့ American လို့ပြောမလားဒီ English လို့ပြောမလားပေါ့အေးဘာသာစကားမှာပြောကျွန်တော်လေးလေးသိမ်းရမတူညီတော့ပါဘူးအော်ဒီတစ်ခါမှာကျွန်တော်နောက်တစ်ခုပြောချင်တာကတကယ်တော့ဒီနေသားတွေလေးလာတဲ့သူတွေအနေနဲ့အမှားရတဲ့ဟာလေးတစ်ခုပေါ့အဲအဲ့ဒီလိုလဲတာတစ်ခုအဲ့ဒါပါလို့တင်းတန်းတက်ကြရပဲဖြစ်ဖြစ်ကိုရိုင်းတငယ်ချင်းတွေပဲလေးချင်းကြရပဲဖြစ်ဖြစ်အဲ့ချိန်မှာကျွန်တော်တို့ဒီ pair work activity လေးပါပါတယ်လူနှစ်ယောက်အပြန်အလှန်ပြောတဲ့စကားတွေကျွန်တော်တို့ conversation တစ်ခုကိုအာ audio ဖွင့်ပြမယ်အဲ့ဒါကိုကျွန်တော်တို့ဒီ understanding power check လုပ်မှာပေါ့လို့မိကုန်းလေးမြင်မယ် okay အဲ့ဒါကိုပြန်ပြီးတော့မှ tree ပေါ့ဆရာဆရာမနဲ့တင်းတန်းနဲ့အပြန်အလှန်ပြောမယ်အဲပြီးသွားတဲ့ခါကျွန်တော်တို့ရှင်ဒီတင်းတန်းတာအချင်းချင်းတယောက်ချင်းထပြီးတော့အတူတူပြောမယ်အော်ပြီးတဲ့ခါကျရင်အဲ့တော့ထားမပြောခင်မှာဒါမှမဟုတ်လည်းတို့နှစ်ယောက်ချင်းပေါ့နော်နှစ်ယောက်တို့နှစ်ယောက်တို့ရဲ့ဒီအားလေး fight this tone နဲ့ okay why ဆိုရတဲ့ခါကျမှာတဖွဲ့ရတယောက်စီထားပြီးတော့ဒီ conversation ကိုကျွန်တော်တို့ pair work activities စကားပြောမယ်ပေါ့အဲ့လိုလေးလုပ်ပါအဲ့ဒီနေ့မှလည်းလုပ်တယ်တကယ်ချင်းချင်းနေတဲ့တစ်ခါကျတော့လုပ်ကြတော့ရှိမှာတကယ်တော့ effective ဖြစ်တဲ့အားလေးတစ်ခုပါဒါပေမဲ့ပြဿနာတစ်ခုကဘာရှိလဲဆိုရင်ကျွန်တော်တို့အဲ့လို pair work activity တွေပြောကြတဲ့ခါကျရင်ကျွန်တော်တို့တင်တာတော်တော်များများကစကားကိုစကားလုံးမပြောတော့ပါအဲ့တော့စကားလုံးပြောဆိုနေရောက်ချက်ပါလားမသိဘူး။အဲပြောချင်တာဒီဟာ conversation စကားပြောနေတဲ့ပုံစံလူတစ်ယောက်အပြန်နဲ့စကားပြောနေတဲ့ပုံစံအဲ့ဒါကိုသူတို့ကဘယ်လိုလုပ်လိုက်လဲဆိုလို့ရှိရင် reading out ပေါ့စာဖတ်ပြသလိုစာဖတ်ပြလိုက်တယ်။ဒီစာကြောင်းကိုတခြားအင်း read out လုပ်လိုက်တယ်။အဲ့တော့ကျွန်တော်တို့ကစာကိုအသင်ဖတ်ဖတ်ပြတာနဲ့စကားပြောတာနဲ့လုံးဝမတူပါဘူး။စကားပြောတာမှာကျွန်တော်ရှိမှပြောခဲ့တဲ့ဒီလေးပုံစံလေးရှိမယ်အာအတက်ကြနေနေနေရှိမယ်အဖြစ်ပွားရှိမယ်အစားရှိပြန်အဲ့လိုမျိုးလေးတွေရှိတယ်နောက်တစ်ခါကျတော့ဒီ feeling ပေါ့ဒီစကားပေါ်မှာဒီအကြောင်းအပေါ်မူတည်ပြီးတော့ပြောရင်ပြောလို့ဝင်နေဝင်နေတယ်လို့အကြောင်းအပေါ်မူတည်ပြီးတော့ feeling ရှိတယ်အဲနောက်တစ်ခါကျတော့ဗာလဲဆိုလို့ရှိရင်သူ့ရဲ့ဒီ connection လေးတွေရှိတယ်တယောက်နဲ့တယောက်ဒီပြောရတဲ့ဟာမှာအမျက်နှာအမူအရာပေါ့အဲပျော်သွားရင်ပျော်သွားရင်ဝင်နေသွားရင်ဝင်နေသွားရပေါ့အဲ့လိုမျိုးအတန်မှာလည်း feeling ရှိတယ် action မှာလည်း feeling ရှိတယ်အဲ့တော့ကျွန်တော်ပြောချင်တာကဒီကနေ့ဒီနေ့သားများဒီ plan များတွေ we are not actable sတကယ်လည်းလည်းလည်းများတော့မျိုးရှင်မျက်နှာမင်းသမီးကမဟုတ်ကြဘူးသူတို့ဆောင်တယ်မဟုတ်ကြဘူးတိုးတော်ညာလဲဒီ conversation ကိုကျွန်တော်အသက်ဝင်အောင်ပေါ့နော်တကယ်စကားပြောရတယ်ပုံပြောစေချင်တာအဲ့တော့တော်တော်လေးလောက်ရပါတယ်အော်တော်တော်လေးလောက်ရတယ်ဘာလို့လဲဆိုတော့ဥပမာဆိုတော့ကျွန်တော် class ခုမှာဆိုလို့ရှိရင်လူ30ခွက်တည်းရှိတယ်ကွာလူ30ရှိရဆိုလို့ရှိရင်သူက15ခွဲပေါ့နော် pair work 15လူ15ခွဲပေါ့15ခွဲပြောမယ်အဲ့တော့15ခွဲလုံးကတော့ smart talking ဖြစ်အောင်ပြောမယ်ဆိုရင်အဲ့ဒီနမနက်စာကောင်ဝစီရှင်းတခုကိုကျွန်တော်ထင်တယ်55မိနစ်လောက်ပြီပါသွားပါလိမ့်မယ်။အဲ့မှာတော့ဘာလို့ရလဲဆိုကျွန်တော်တို့က remind ပဲလုပ်ရပါတယ်။အဲ့လိုမပြောဘူး။အဲ့လိုမပြောနဲ့နော်။အဲ့လိုမပြောနဲ့ဆိုတာအဲ့မှာလည်းချက်ချင်းပါပြောလို့မရဘူး။သူတို့ပြောနေတဲ့အချိန်မှာအဲ့လိုချက်ချင်းအဲ့လိုမျိုးဖြစ်နေရလို့ပြောလိုက်လို့ရှိရင်လည်းသူကအဲ့လောက်တော့အမှ reading out တော့မလုပ်ရတော့ဖြစ်သွားမှလည်းစိုးရပြန်သေးတယ်။အဲ့ခါကျတော့ပြီးသွားတဲ့ခါကျမှတချို့ပဲရတော့နည်းနည်းအစာဆန်နေရဲစကားပြောတာလည်းမတူဘူး။အဲ့ဒါလေးချိန်လို့ပြပါ။ဒီလိုပဲကျွန်တော်တို့မိုင်းလို့ပါ။အဲ့တော့သတိထားမှာကကျွန်တော်တို့က language ကိုလေ့လာနေတာအထူးဖြင့်language ကိုလေ့လာတဲ့ first key ချက်မှာကျွန်တော်က listening and speaking ကိုတွားနေတဲ့ process မှာပေါ့နော်။အထူးဖြင့်ကျွန်တော်ပြောနေရတဲ့ speaking process မှာစကားပြောနေတဲ့အချိန်မှာစကားနဲ့ဒီပုံပြောပါစာဖတ်ပြတယ်လို့ပုံမျိုးမဖတ်ပြပါနဲ့။အဲ့တော့ကျွန်တော်တို့ကဒီတော်တော်များလွယ်တဲ့တာတခုကစာကြောင်းကြောင်းဖတ်လိုက်တယ်လို့ကျွန်တော်ဖတ်တဲ့လိုဖတ်လိုက်တယ်။ရှေ့ကကျွန်တော်အများအားပြောပါဟောရှေ့ကအဲ့ဒီမှာလည်းကျွန်တော်ပြောခဲ့တယ်။ရှေ့က conversation ကိုနားထောင်ပါ။နားထောင်ပြီးရင်သူပြောတဲ့အတိုင်းလေးလိုက်ပြောတော့ was that how's it going ဒါပဲသူပြောတဲ့အတိုင်းလေးပဲလိုက်ပြောပါအဓိကကအဲ့ဒါမှဆိုရင်ကျွန်တော်ဒီ correct sound တွေ correct pronunciation တွေပြီးတော့ဒီဘယ်လိုပြောမလဲ intonation တွေအဲ့ဒါတွေကိုမှန်မှန်ကန်ကန်လေးဖြစ်အောင်မှဖြစ်ပါတယ်အဲ့တော့ဒီ conversation တွေကိုနားထောင်တဲ့အခါ repeat လုပ်တဲ့အခါ speak out လုပ်တဲ့အခါ speaking or like speaking မှာစကားပြောရတယ်ပြီးတော့ပြောပါ not reading out ပေါ့နော်စာဖတ်ပြရတယ်မတူပါစေနဲ့အဲ့တော့ကျွန်တော်တော်တော်များများမှားပါတယ်ပြီးရင်နောက်တစ်ခုကအဲ့ဒီမှာရှေ့ကကြားလိုက်တဲ့အကြောင်းအရာကိုကြားလိုက်တဲ့အတိုင်းလေးပဲအသံထွက်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ကဖြစ်တဲ့ပြဿနာကဘာလဲကိုယ့်စိတ်ထဲမှာစွဲနေတဲ့အတန်လေးပဲပြန်ထွက်လာကြားတာကြားတာတက်တက်အောက်ဖို့ထွက်တာအောက်ဖို့ထွက်တာတက်တက်အဲ့လိုမျိုးဖြစ်နေပါတယ်အဲ့ဒါလေးပဲသတိထားပါတချို့အတန်ထွက်လေးဆိုရင်ကျွန်တော်တို့ထွက်ထားတယ်နဲ့တို့ထွက်ထားလေးမတူတာရှိပါတယ်အဲ့ခါကျရင်သူ့နောက်ကိုပဲလိုက်ပါဘာဖြစ်လို့ဆိုတော့ English speaker ပြောတဲ့အတိုင်းလေးပဲလိုက်ပြီးတော့တို့ပြောထားတဲ့အတိုင်းလေးပဲလိုက်ပြီးတော့ပြောပါအဲ့တော့ဒီကဒီဘက်မှာကျွန်တော်ပြောချင်တဲ့အကြောင်းအရာလေးကတော့ conversation နဲ့နားထောင်ပြီးတော့ practice လုပ်တဲ့အခါအတန်နဲ့ပါပြီးသင်ငယ်ချင်းတွေ set ဆိုရင် practice လုပ်တဲ့အခါမျိုးဖြစ်ဖြစ်စကားပြောတာကိုစကားနဲ့ပုံပြောပါစာဖတ်ပြောတာကိုမလုပ်ပါနဲ့အဲ့ဒါဆိုရင်ကျွန်တော် speaking skill တက်လာမှာမဟုတ်ပါဘူးဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီဟိုဘယ်လိုပြောမလဲဟို remind လုပ်ချင်တာပါအဲ့တော့ဒီဘက်ကကျွန်တော်ပြောချင်တဲ့အကြောင်းအရာတော့ဒီလောက်ပါပဲအပတ်စဉ်ကျွန်တော်တင်ဆက်ပေးနေတဲ့ learning session မျိုးချိန်နေတယ်ဆိုလို့ရှိရင်like and share လုပ်ပြီးရပါတယ်သဘောတူညီမှုသဘောမတူညီမှုအကြောင်းဆုံးပြရအောင်လဲ comment ရေးလို့ရပါတယ်အပတ်စဉ်ဒီလိုမျိုးနေတိုင်းမှာကျွန်တော်ဒီ season နဲ့ပြန်လာရအောင်ကျေးဇူးတင်ပါတယ်